အားလုံးမင်္ဂလာပါကျွန်တော်ဒီ J2A ပိုင်းလေးမှာစီးပွားရေးလုပ်ငန်းရှင်တွေအတွက်အရန်အရေးကြီးမဲ့အချက်လေးသုံးချက်ကိုကျွန်တော်မျှဝေခြင်းနဲ့အဲ့ဒီအချက်တွေကကျွန်တော်နဲ့1-on-1 business coaching လုပ်တဲ့ client တွေရောဒါမဲ့ကျွန်တော်အခုဆွေးနွေးမဲ့အချက်၃ချက်ကိုအာရုံစိုက်ဖို့လိုတယ်စီးပွားရေးလုပ်ငန်းရှင်တွေအာရုံစိုက်ရတဲ့အချက်တွေအများကြီးပဲဒါမဲ့ကျွန်တော်အခုဆွေးနွေးမဲ့အချက်၃ချက်ကအာရုံစိုက်မယ်စနစ်တကျလုပ်မယ်ဆိုလို့ရှိရင်မိတ်ဆွေရေလုပ်ငန်းအားဒါမဲ့တစ်နှစ်ကနေတစ်နှစ်ခွဲတွင်းမှာတည်တည်တသာတိုးတက်လာမယ်လို့ကျွန်တော်နေပြောချင်တယ်အဲ့တော့နံပါတ်၁ပါလေနံပါတ်၁ကဘာကိုအာရုံစ
င်းမလဲဘယ်လောက်ရောင်းမလဲဘယ်လောက်ဝယ်မလဲဒီနေ့ customer ကိုဘယ်လိုမျိုးဝန်ဆောင်မှုပေးရင်ကောင်းမလဲဒီနေ့ငါတို့ဘာတွေလုပ်ရင်ကောင်းမလဲဒါတွေကိုစဉ်းစားနေကြအဲ့ဒါအရေးကြီးလားဆိုတော့အရေးကြီးတယ်ဒါကလည်းဟလာဒီလုံးနေရတာပေါ့နော်ဒါခါကျရင်လုပ်ငန်းတနေ့တာတနေ့လဲပတ်ဖို့တော့မနေလုပ်နေရတာဒါမှန်တယ်ဒါပေမဲ့လည်းကျွန်တော်တို့အရေးကြီးတာနောက်9နှစ်မှာကိုယ့်ရဲ့လုပ်ငန်းဘယ်လိုပုံစံမြင်နေတာလဲနောက်9နှစ်မှာကိုယ့်ရဲ့ဘဝကိုယ့်ရဲ့ business ကိုယ့်ရဲ့ဟလာဒီ company ကိုဘယ်လိုပုံစံနဲ့မြင်နေတယ်လဲဆိုတာသေချာမြင်အောင်ကြည့်ဖို့လိုတယ်အဲ့ဒါသတ်မှတ်ဖို့လိုတယ်ဆိုတဲ့အတွက်ကြောင့် strategy အများကြီးရေးကြည့်တယ်အဲ့တော့လုပ်ငန်းနဲ့ပတ်သက်တဲ့ဒါဒီအနာဂတ်အမြင်လို့ခေါ်တဲ့ vision တွေဒါမှမဟုတ်ကိုယ့်ရဲ့လုပ်ငန်းဘာကြောင့်ရည်တည်နေရတာလဲကိုယ့်ရဲ့တာဝန်ကဘာလဲဆိုတော့ mission ဒါမျိုးတွေသတ်မှတ်ရတယ်ပြီးရင်လုပ်ငန်းနဲ့ပတ်သက်တဲ့ဟလာဒီ core value ဆိုတာcore value ဆိုတာဘာလဲဆိုတော့လုပ်ငန်းထဲမှာရှိတဲ့လူတွေအားလုံးဟလာဒီလိုက်နာကြမယ်ဒီတံပိုးထားမှုတွေပေါ့နော်အဲ့ဒါလေးတွေကိုကျွန်တော်တို့စုပေါင်းပြီးတော့သတ်မှတ်ကြဖို့လိုတယ်ပြီးရင်ကိုယ့်ရဲ့လုပ်ငန်းနဲ့ပတ်သက်တဲ့တိကျတဲ့ဟလာဒီ goal တွေလာမဲ့3နှစ်အတွက် goal လာမဲ့1နှစ်အတွက် goal တိုင်းတာလို့ရတဲ့ goal မျိုးတွေပေါ့နော်အဲ့လိုတခြားသတ်မှတ်မယ်ပြီးွားရင်ကိုယ့်ရဲ့ target market ကဘာလဲကိုယ့်ရဲ့အဓိက main product တွေကဘာတွေလဲပြီးရင်ဟလာဒီပြိုင်ဘက်တွေအဓိက competitor တွေပြိုင်ဘက်တွေကဘာတွေလဲဒါတွေကိုတိကျလေ့လာဆန်းစစ်ဖို့လိုတယ်ပြီးရင်အရေးကြီးတာဟလာဒီမှာရှိတဲ့ main source တွေအားလုံးပဲဟလာဒီ management နဲ့ပတ်သက်ရင်လေ့လာဖို့ရင်သိမယ်ကျွန်တော်တို့SWOT analysis ဆိုတာလုပ်ရတယ် SWOT analysis ဆိုတာလုပ်ငန်းနဲ့ပတ်သက်တဲ့ဟလာအားသာချက်တွေအားနည်းချက်တွေအခွင့်အလမ်းတွေဟလာပြီးရင်တော့အခက်အခဲတွေဒါတွေကိုကျွန်တော်တို့ကဟလာဘာလို့လဲလေ့လာဆန်းစစ်ရမယ်ကိုယ့်ရဲ့ team နဲ့အတူတူဟလာ3လတစ်ခါလောက်အနည်းဆုံးပြန်ပြီးတော့တိုင်းတာရမယ်ပြီးရင်တော့ဟလာဒီပတ်ဝန်းကျင်အခြေအနေတော့မလား COVID-19 တို့ဒါမှမဟုတ် government policy ပြောင်းလဲမှုတို့ဟလာဒီရာသီဥတုပြောင်းလဲမှုတို့ဟလာဒီဒါမှမဟုတ်တခြားနိုင်ငံတွေရဲ့နိုင်ငံရေးပြောင်းလဲမှုဒါတွေကကိုယ့်ရဲ့စီးပွားရေးလုပ်ငန်းဘလို့တက်ရောက်မှုတွေရှိတယ်လေအဲ့ဒါတွေအားလုံးလေ့လာပြီးတော့မှကျွန်တော်တို့ဘာလို့ရမလဲဆိုတော့ကိုယ့်ရဲ့ business နဲ့ပတ်သက်ပြီးတော့လာမယ့်တစ်နှစ်မှာငါတို့ဘယ်လို strategy တွေနဲ့သွားမလဲလာမယ့်3နှစ်မှာဘယ်လို strategy နဲ့သွားမလဲလာမယ့်5နှစ်မှာဘယ်လို strategy နဲ့သွားမလဲဒါတွေကိုကျွန်တော်တို့သေချာသတ်မှတ်ပြီးတော့နံပါတ်1အရေးကြီးတာပါဆိုတော့ leadership အရေးကြီးတယ် owner တိုးတက်မလာဘဲနဲ့ business ကတိုးတက်လာကြအကြောင်းမရှိဘူးဒါအဲ့တို့ကြောင့်ကိုယ့်ရဲ့ leadership ကိုကျွန်တော်တို့တိုးတက်အောင်လုပ်ဖို့လိုတယ်ကိုယ့်ရဲ့ team မှာရှိတဲ့လူတွေရဲ့ leadership ကိုတိုးတက်အောင်လုပ်ဖို့လိုတယ်အဲ့တော့စဉ်းစားကြည့်ရမှာကို့မှာဟလာပါလေဒီလူကောင်းတွေရှိရလားကို့လူတွေကအရေးချင်းအောင်ရှိရလားအဲ့တော့ဒါမှမဟုတ်ကိုယ့်ရဲ့လုပ်ငန်းထဲမှာဟလာဒီမတင့်တော်ပဲနဲ့ကိုဆက်ပြီးတော့ထားမိတဲ့လူတွေရှိနေလားကိုဘလို့လူမျိုးတွေဆက်ပြီးတော့ဖြည့်ဖို့လိုတယ်ကိုယ့်ရဲ့ခေါင်းဆောင်မှုအယူချင်းဘူးတိုးတက်လအောင်ဘယ်လိုလုပ်ရင်ကောင်းမလဲကို team member တွေရဲ့ခေါင်းဆောင်မှုအယူချင်းကိုဘယ်လိုတိုးတက်လအောင်လုပ်ရင်ကောင်းမလဲဒါတွေက leader တွေမဖြစ်မနေရွေးချယ်ရမယ့်ကိစ္စလုပ်ဆောင်ရမယ့်ကိစ္စဖြစ်တယ်အဲ့တော့ခေါင်းဆောင်မှုအယူချင်းမကောင်းမနဲ့ဘလောက်ပဲမဟာဗျူဟာကောင်းကောင်းလုပ်ငန်းတိုးတက်တဲ့လောက်တိုးတက်လာမှာမဟုတ်အဲ့ဒီတော့ကြောင့် number 1အနေနဲ့မဟာဗျူဟာအာယုံစိုက်ပါ number 2ကတော့ခေါင်းဆောင်မှုအာယုံစိုက်ပါ number 3ကတော့ဘာလဲဆိုတော့အမှန်တမ်းရေးကြည့်တယ်လုပ်ငန်းအောင်ရေရှည်တိုးတက်ခြင်းလည်းဆိုလို့ရှိရင်စနစ်ကြဖို့လိုတယ် system တွေရှိဖို့လိုတယ်အဲ့တော့ဟလာမဟာဗျူဟာကောင်းလို့ရှိရင်ကျွန်တော်တို့ဟလာဒီပါလေဒီအချိန်တူတူနဲ့ဒါမှမဟုတ်ရင်အရင်မြင့်တွေနည်းနည်းနဲ့ထိရောက်အောင်မြင်အောင်ဘယ်လိုလုပ်အောင်မယ်ဆိုတာလေကျွန်တော်တို့လုပ်လို့ရမယ် leadership ကောင်းရင် account ထဲပေါ်တဲ့နေရာမှာကောင်းမယ်ဒါပေမဲ့ရေရှည်ထိမ့်သိမ့်ဖို့ကတော့စနစ်ကြဖို့လိုတယ်စနစ်ကြရတဲ့ဆိုတာဟလာဘယ်အချိန်မဆိုဘယ်သူမဆိုဘယ်နေရာမှာမဆိုလို့ရင်တပုံစံနဲ့လာလုံနိုင်တဲ့အခြေအနေမျိုးကိုဆိုလိုတာဖြစ်တယ်။ဘာလို့လဲဆိုတော့ဟလာဘာလဲဆိုတော့ဒီတစ်ခါလေကျရင်လူတစ်ယောက်ကလုံရင်တစ်မျိုးနောက်တစ်ယောက်လုံရင်တစ်မျိုးဒီချိန်လုံရင်တစ်မျိုးနောက်ချိန်လုံရင်တစ်မျိုးဒီလူရှိရင်တစ်မျိုးဒီလူမရှိတော့ရင်တစ်မျိုးအဲ့အမျိုးတွေဖြစ်တဲ့အခါမှာလုပ်ငန်းရေရှည်ရည်တည်လို့မရတာမျိုးတွေဒါမျိုးတွေဖြစ်နေတယ်။ဒါအဲ့တို့ကြောင့်မိတ်ဆွေတွေနဲ့လုပ်ငန်းအောင်ရေရှည်တည်တဲ့ညနေအောင်မြင်ညနေဆိုလို့ရှိရင်အဲ့ဒီမဟာဗျူဟာအယုံဆိုင်ပါခေါင်းဆောင်မှုအယုံဆိုင်ပါစနစ်ကြမှုအယုံဆိုင်ပါအဲ့သုံးခုတခြားအယုံဆိုင်မှာဆိုလို့ရှိရင်မိတ်ဆွေလုပ်ငန်းကအချိန်တိုတွင်းမှာသိတာတိုးတက်လာနိုင်တယ်အကယ်၍မင်းဒါတွေနဲ့ပတ်သက်ပြီးတော့မိတ်ဆွေနေနဲ့အခက်အခဲရှိတယ်ဆိုလို့ရှိရင်ကျွန်တော်တို့ Breakthrough Coaching Training and Consulting ကိုဆက်သွယ်လို့ရတယ်ပထမအဦးဆုံးနေတော့မိတ်ဆွေနေနဲ့ကျွန်တော်တို့ Breakthrough က TLG သင်တန်းကိုတက်ပါပြီးရင်တော့အဲ့ဒီနောက်ပိုင်းမှာဟလာဒီကျွန်တော်တို့ဆီကနေပြီးတော့ဆက်ပြီးတော့နောက်ထပ်ဘလို့ဝန်ဆောင်မှုတွေဘလို့သင်တန်းမျိုးတွေဆက်ပြီးတော့အဲ့ဒါဒီလုပ်သွားလို့ရမယ်လေ့လာသွားလို့ရမယ်ဒါလေးနဲ့ပတ်သက်ပြီးတော့လည်းစုံစမ်းလို့ရပါတယ်အားလုံးပဲကျေးဇူးအများကြီးတင်တယ်ကျွန်တော်မနေ့ပြန်မှာလုပ်ငန်းမှာစနစ်ကြဖို့ဘာကြောင့်အရေးကြီးတာလဲဆိုတဲ့အကြောင်းအရာလေးနဲ့ပတ်သက်ပြီးတော့လည်းကျွန်တော်ဆက်ပြီးတော့မျှဝေဖို့လည်းရှိပါတယ်အားလုံးပဲကျေးဇူးအများကြီးတင်ပါတယ်မနေ့ပြန်ပြန်ပြီးတွေ့ပါမယ်